နေရဒရိုက်တာတွန်းလိုက်ပြီးတော့တတိယပြီးတော့မှအဲ့ဒီမိချောင်းဆွဲတဲ့အခန်းရိုက်တာပေါ့အမေတမီးကိုလာခေါ်နေပြီးအမအမေနန်းခန်းဝါနောက်ကနေတမီးနဲ့ရွှေပြူကိုအော်ခေါ်နေတဲ့ဟာလေးကဒါတော်တော်မီလီယံချီနေပြီတခြားနိုင်ငံတွေရပါရွှေပြူကဒီဟိုလာရေးကြတာ message ပေါက်မှာလေအများ comment တွေရောအမလေးနိုင်ငံပေါင်းစုံပဲအမတွေ့တာလေနုပညာအနေနဲ့ပြောရရင်တော့အနုပညာရက်တာမြောက်သွားတာပေါ့ကဘာတိရဲ့မြန်နန်းတွေတော့မဟုတ်ကဘာတိရဲ့ရွှေပြူနန်းတွေဖြစ်သွားတာအခုမှဒရိုက်တာတွန်းလိုက်ပြီးတော့တတိယပြီးတော့မှအဲ့ဒီမိချောင်းဆွဲတဲ့အခန်းရိုက်တာပေါ့ရေထဲဆင်းရတာအဲ့ဒီအပီးရိုက်တာရေထဲကိုနှစ်ခါလောက်တော့ဆင်းရတယ်ဆိုဒရိုက်တာတော့ပြောပြီးသားပေါ့နော်တမိဒီရေကအဆင်ပြေတယ်တမိခုံတာရေရဲတာခုံချအဘလိုရှင်းထားပြီးသားလင်းထားပြီးသားဒရိုက်တာတော့စိတ်ဖြစ်အောင်ပြောပြထားပါတယ်ဒါပေမဲ့အဲ့ဒီလိုရှေ့ရနေတွန်းထားတဲ့အချိန်နဲ့ကျတော့တတိပြန်ရလာပြီးပြန်ရိုက်တဲ့အချိန်မှာကျတော့အဲ့ဒီကပါတဲ့အကူတွေတောင်မှဒီရေကဆင်းရတာအဆင်ပြေရဲ့လားအဘတေးကြရဲ့လားဒီညီမလေးရဲ့အရက်အမောင်းနဲ့ရေနဲ့ဘာစိတ်ချရရဲ့လားဆိုရဲမိခွန်းနေသူမေးတာ ਈ လို့ရွှေရှိမှာနေမေးတာပေါ့နော်ဆိုတဲ့အခါကျတော့အဲ့မိချောင်းဆွဲတဲ့အခန်းဆိုလို့ရှိရင်ခုနကရွာတွေကနေပြေးထွက်လာပြီးတော့ရွှေပြူကအဲ့ဒီဒီရေထဲကိုခုံဆင်းတာပေါ့အဲ့တော့ရွှေပြူကဒီမိချောင်းတိုက်တွေကနေခေါ်လိုက်တဲ့ပုံစံမျိုးပေါ့အဲ့တော့ရွှေပြူကကျွန်မဘယ်သွားမလဲစောင့်ကြည့်လို့ရပါ ਈ လို့ပြောပြီးပြေးထွက်သွားတယ်ပေါ့အဲ့တွန်းတဲ့အခန်းမှာအဲ့တော့ရွှေပြူကရေထဲကိုခုံချမယ်အဲ့တော့မိချောင်းတိုက်ကနေပြီးရွှေပြူတို့ခေါ်သွားတယ်ဆိုတော့အဲ့တော့အမေတမီးကိုလာခေါ်နေပြီးအမေနန်းခန်းဝါနောက်ကနေတမီးနဲ့ရွှေပြူကိုအော်ခေါ်နေတဲ့ဟာလေးကဒါတော်တော်မီလီယံချီနေပြီးဘလောက်တောင်80လားမသိဘူး85အဲ့လောက်ရှိမယ်တဲ့နဲ့ရွှေပြူလည်းမသိပါဘူးအဲ့လားလေးပေါ့အတိကတော့ဒီမိချောင်းတိုက်တဲ့ရနေတိုက်ကနေခေါ်သွားတယ်မိချောင်းကြီးကဆွဲသွားတယ်ဆိုတဲ့အခန်းလေးဒါအဲ့နေက final scene လေးပဲတတိပြန်ရလာပြီးတော့ဒါရိုက်ပေးလိုက်တဲ့ကပ်ပဲဟုတ်ဟုတ်အော်ရွှေပြူကလည်းဟိုအမှန်တမ်းပြောရင်ဆယ်လီလည်းမဟုတ်ဘူးလေရွှေပြူကကို့ဘာသာကိုဘာသာတရားနဲ့သွားနေတာဆိုတော့အဲ့လိုပေါက်လိမ့်မယ်လို့လည်းမထင်ဘူးအဲ့တရုတ်ဆောင်တာလေးကအဲ့အမေနန်းခန်းဝါကလည်း online တဲ့ပုံမှာအရန်အသက်ပါတယ်ရွှေပြူကလည်းအမေတမီးကိုခေါ်နေပြီဆိုတော့မိချောင်းကဆွဲတယ်အမေတို့မိချောင်းကဆွဲတာမဟုတ်ဘူးမိချောင်းကိုကိုကပြန်တွန်းနေတဲ့ခန်းပေါ့နော်ဒါကြီးရယ်အဲ့တော့ဒါလေးကလေတော်တော်လေးကိုလူစိတ်ဝင်စားခံလိုက်ရတယ်ကြည့်ကြည့်လိုက်လေအမဟိုတခြားနိုင်ငံတွေရပါရွှေပြူကဒီဟိုလာရေးကြတာ message ပေါက်မှာလေအမ comment တွေရောအမလေးနိုင်ငံပေါင်းစုံပဲအမတွေ့တာလေနိုင်ငံပေါင်းစုံပဲရေးကြတာဆိုတော့အော်လို့ဒါလေးပေါက်သွားတယ်ကိုကအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတော့မှတ်ချက်ပြုရတာပေါ့ကိုဟုတ်အဲ့ဒီမှာရွှေပြူကတင်တာမဟုတ်ရွှေပြူကရိုက်ခွင်းမှာအဲရေခဲချောင်းလိုက်လူလဲရွှေပြူကတင်တယ်အဲဖျားစာလေးတွေဝေးလဲတင်တယ်နောက်ရွှေတကားစီလူရင်လဲရွှေပြူကတင်တယ်အဲ့မိချောင်းဆွဲတဲ့အခန်းဆိုလဲဒီတိုင်းလေးပဲဟောဒါလေးအမှတ်တရလေးပဲဆိုပြီးတော့အဲ့လိုမျိုးလေးတင်တယ်ရွှေပြူကတင်တတ်တယ်လေဘာပဲလုပ်လို့ကို record လုပ်တတ်တယ်အဲ့အကျင့်လေးကြောင့်ဒါလေးကတင်းပြစ်သွားတာပါခြံနာတော့နာမည်ကြီးပါသေးဆိုတဲ့စိတ်နဲ့မဟုတ်ပါဘူးရှင်မိချောင်းကဆွဲတာလည်းမဟုတ်မိချောင်းကတော့တွန်းနေတာအခုတော့တကယ်ကဘာကျော်တဲ့ဟိုကဘာတိတဲ့မြန်နန်းတွေတော့မဟုတ်ကဘာတိရဲ့ရွှေပြူနန်းတွေဖြစ်သွားတာအခုမှတချို့ကလည်းတကယ်လားပေါ့ caption ကိုမကြည့်ပဲနဲ့ခန်းစားရပေါ့အဲ့တော့အနုပညာအနေနဲ့ပြောရရင်တော့အနုပညာရက်တာမြောက်သွားတာပေါ့ဒါပါပဲအတိအကျတော့ဒီအနှစ်သာရလေးတစ်ခုပါပဲဟုတ်